င်္ဂလာပါကျွန်တော်အခုရောက်ရှိနေရတော့ရှမ်းပြည်နယ်ရွာငံပဲဖြစ်ပါတယ်ဒီဗီဒီယိုမှာ GPS JCB ကုမ္ပဏီကရောင်းချတဲ့ JCB 48 perform လောက်တာကိုရွာငံမှာရှိတဲ့ဦးဆိုင်ရဲ့လုပ်ငန်းခွင်မှာဘယ်လိုမျိုးအသုံးပြုနေလဲဆိုတာကိုတွားရောက်လေ့လာမှာဖြစ်ပါတယ်ခင်ဗျာရွာငံဆိုတာတဘာဝအလှများနဲ့ပြည့်နေနေပြီးအရန်ကိုမှနာမည်ကြီးရဲ့မြန်မာနိုင်ငံရဲ့ရေပြာအိုင်ရှိတဲ့နေရာတစ်ခုလည်းဖြစ်ပါတယ်ဒီနေရာမှာ GPS JCB ကုမ္ပဏီမှာ JCB 48 perform လောက်တာဝယ်ယူထားတဲ့ customer ရဲ့ယူနင်းစကားသံတွေကိုနားထောင်ကြည့်ရအောင်ခင်ဗျာဒီ JCB 48X ရဲ့လုပ်ငန်းလှုပ်ဆောင်မှုကတော်တော်မြင့်ပါတယ်အဓိကကဒီကြောက်တုံးတွေနောက်တစ်ငုတ်တွေနဲ့ရှုပ်နေတဲ့ကျွန်တော်တို့ဒီချမ်းမြေတွေကိုလွယ်ကူစွာထွင်ရစိုက်ပျိုးဖို့အတွက်ကိုမြေယာပြုတ်ပြင်တာတို့နောက်ပြီးတော့ကျွန်တော်ဒီမြောင်းတွေချောင်းတွေကျင်းတွေတူးဖို့အတွက်တွေကတော်တော်လေးကိုအင်အားပြေဝတဲ့စက်တစ်ခုပါပဲသူ့ရဲ့ရှေ့ကောတစ်ခုထဲနဲ့ကိုပုံစံပြောင်းပြီးတော့6မျိုးလောက်သုံးနိုင်တာရယ်နောက်တစ်ခုကဒီနောက်ကော်ရဲ့လှုပ်ဆောင်ချက်တွေကကျွန်တော်လုပ်ငန်းကိုများစွာလင်းမြန်ပြီးတော့အဆင်ပြေချုံးမွေ့အောင်လှုပ်ဆောင်ပေးနိုင်ပါတယ်ဒီစက်တွေကသူဖွဲ့စည်းပုံတွေကတော်တော်လေးအဆင့်မြင့်တယ်ဗျရင်ကိုကင်တွယ်မောင်းနေမဲ့ဒီ operator အတွက်ဒီ control system တွေကလွယ်ကူကူတက်တာနဲ့မောင်းနေနိုင်ပါတယ်အဲ့တော့တက်တောင့်တက်တာဖြစ်တော့လုပ်ငန်းလဲတွင်ကျတာပေါ့ကျွန်တော်တို့ကလေးတွေ TV game ဆော့နေရတယ်လို့ပဲတော်လွယ်ကူတယ်ဟုတ်ကဲ့ကျွန်တော်ဒီဆက်လေးက auto idle စနစ်တက်ဆင်ထားပေးတဲ့အတွက်ကြောင့်မလို့ဒီစီစားနှုံးကတော်လေးတက်တာပါတယ်သူရဲ့ဆက်ရဲ့စွမ်းဆောင်မှုနဲ့သူစားတဲ့စီရဲ့နှုံးကကျွန်တော်တို့များတယ်လို့မဆိုနိုင်ပါဘူးအဲ့တော့ကုန်ကျစရိတ်ကိုအများကြီးလျှော့ချနိုင်ပါတယ်တော်တော်လေးတက်တာဖြစ်တဲ့စီစားနှုံးဖြစ်တဲ့အတွက်ကြောင့်ဦးလေးအနေနဲ့တော်တော်လေးသဘောကျပါတယ်ဒီဆက်လေးကိုဒီဆက်လေးကဒီမာကျောခိုင်ခန့်မှုကတော့တကယ်လုံးဝထိတ်သားမယ်ဒီပျော့ပြောင်းတဲ့ဒီလဲမြေမှာတင်မကဘူးကျွန်တော်တို့ဒီကြောက်တောင်တွေမှာလဲတွားပြီးတော့ကျွန်တော်တို့ကုတ်ချစ်တူးဖို့အတွက်လဲတော်တော်လေးမာတဲ့ဆက်ပါတော်တော်လေးမာတဲ့ဆက်ပါကျွန်တော်ကိုယ်တိုင်လဲဒီလိုကိုယ်ချမ်းမြေပြင်ဆင်ပြီးတော့လိုအပ်တဲ့နေရာတွေတဲရွာတွေခင်းဖို့အတွက်ဆိုလဲဒီကြောက်တောင်တွေမှာကိုယ်တိုင်တွားပြီးတော့တူးဖို့ပြီးတော့အလုတ်ကင်ခဲတဲ့အတွက်ကြောင့်ဆက်ရဲ့မာကျောမှုကတော့လုံးဝထိတ်တန်းပါပဲ